ကျွန်တော်နာမည်မင်းခန့်ရင်ပါခုအလွိုင်းစီဝူဖီလို့ခေါ်ပါ2021လောက်ကမှကျွန်တော်စာဝင်တာပါဗျာကျွန်တော်စာဝင်တော့ကတော့ဆိုလိုပြိုင်ပွဲကြီးဆော့ပြီးတော့ဖြည်းဖြည်းနဲ့အတင်း join ပြီးတော့ဝင်လာခဲ့ပါဘောအဲ့လိုမျိုးဂျာနည်းနည်းတော့ဂျာယူတော့တော်တော်တော့ပြောင်းလဲလာလို့ပြောရမယ်ကိုအရင်ကတော့ဘာမှမဟုတ်ဆိုလိုပွဲလေးနဲ့ပွဲကြီးကအဲ့လောက်ကြီးလဲတိုးတက်မှုမရှိဘူးဗျာဒါပေမဲ့ခုနောက်ပိုင်းတော့အတင်းပွဲတွေပါတေချာအဲ့လိုမျိုးဟိုဖြစ်လာတာစီကန်နေပါတင်းကျက်လာရေတော့ရှိရပါဘောအဓိကတော့ကို line နေပါအဓိက line ပြဿနာတွေမြန်မာနိုင်ငံတွင်အဲ့အဲ့လိုမျိုးလိုအပ်ချက်တွေရောရှိရပါဘော wifi ပြဿနာတွေ data ပြဿနာတွေအဲ့လိုမျိုးမှာတော့လိုအပ်ချက်တွေအများကြီးရှိပါသေးတယ်။ကျွန်တော် like and အတင်းမကစားနှစ်နှစ်လောက်တည်းရှိပြီအခုလောက်ဆိုတော့အတင်း captain နေရာယူထားရဗျာ။အတင်းကိုအကောင်းဆုံးပွဲကြီးထိမ့်ပြီးရဲ့အတင်းအတွက်အကောင်းဆုံးကူညီပေးရဲ့ပွဲကြီးလည်းကန်နိုင်ရင်ကန်နိုင်ပြီးကန်နိုင်တော့ကန်ပြီးရဲ့ကျွန်တော်တို့အကောင်းဆုံးကြိုးစားပြီးရွှေ့ပြန်သွားပါမယ်ကျွန်တော်တို့အကောင်းဆုံး support ပေးစေချင်ပါတယ်ကျွန်တော်တို့ Lycanda Chelsea ကအခု2020ဒီပြီးခဲ့တဲ့နှစ်ကတော့ပေါ့ကျွန်တော်တို့ထုတ်ထားတာပေါ့အခု MPA ရဲ့ပြိုင်ပွဲတက်မှာကျွန်တော်တို့ Chelsea အစ်စ်ကိုထပ်ပြီး league သွားမယ်ဒီ Chelsea ကိုထပ်ပြီးတော့ဟို giveaway တွေလည်းအများကြီးရှိလာမယ်အတင်းအောင်မြင်အောင်လို့ Chelsea ကိုပို့ပြီးတော့ထုတ်ဝေသွားမှာ